မင်္ဂလာပါလိုက် channel နဲ့ပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အောင်ကိုမြတ်ပါဒီတစ်ခါဒီ view လေးမှာတော့လွယ်ကူဆုံးနဲ့ထိရောက်မှုရှိဆုံးဖုန်းကိုလာပြလို့တဲ့နည်းလေးကိုဒီ view လေးမှာတင်ဆက်ပေးမှာဖြစ်ပါတယ်ဒီ view လေးရဲ့အဓိကရွေးချက်ကတော့တိတဲ့ကောင်းမွန်စင်းမြင့်တဲ့ idea တွေထွက်ပေါ်လာစေဖို့အတွက်ရည်ရွယ်ပါတယ်ဗျကဲစိတ်ဝင်စားရဆိုရင်တော့ကျွန်တော်တို့လိုကြည့်လိုက်အောင်ဗျဒါလေးကတော့ကျွန်တော်ဘက်တီယာလို့ခေါ်တဲ့သာမိုလက်ထရစ်တစ်ပိုက်လေးပဲဖြစ်ပါတယ်ဒီပိုက်လေးရဆိုရင်တော့အပူအေးကိုပြိုင်နဲ့ထုတ်ပေးတဲ့ကရိယာလေးလည်းဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ model number လေးပါပါတယ် TEC1 12.36လို့ပါပါတယ် TEC ကတော့ကျွန်တော်တို့ thermoelectric ကိုပြောတာဖြစ်ပြီးတော့မှဒီဘက်ကနောက်ဆုံးမှာပါတယ်06ကတော့ ampere rate ကိုပြောတာဖြစ်ပါတယ်6 ampere အထိဖြတ်သန်းစီးဆင်းနိုင်တယ်လို့ပြောတာဖြစ်ပါတယ်ဒီမှာလည်းပြီးတော့ကျိုးအနီနဲ့နယ်ကလေးပါပါတယ်တော့ဒီမှာဆိုရင်ဘယ်ဘက်ကအချမ်းကအပူဖြစ်ပြီးတော့မှဘယ်ဘက်ချမ်းကအေးထွက်တယ်ဆိုတာကိုကျွန်တော်မသိပါဘူးအဲ့ဒါကိုကျွန်တော်သိဖို့အတွက်ကျွန်တော် 3.7 volt battery နဲ့ power ပေးပြီးတော့မှကျွန်တော်စမ်းကြည့်မှာဖြစ်ပါတယ်တစ်ဖက်ကအပူထွက်ပြီးတော့မှတစ်ဖက်ကအေးထွက်ပါတယ်ဒါဆိုရင်ဒါလေးကအေးဘက်ချမ်းမှာအေးထွက်တဲ့အချမ်းလေးဖြစ်ပါတယ်ဒါကတော့အပူထွက်တဲ့အချမ်းလေးဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကတဲကွဲသွားအောင်လို့မှတ်သားလေးတစ်ခုပြုပါမယ် HOT hot ဆိုပြီးတော့မှပူတဲ့ချမ်းကိုကျွန်တော်မှတ်သားလေးတစ်ခုပြုလိုက်ပါမယ်ဒါကြတော့ဒီ battery device ဆိုတာကကျွန်တော်တို့အပူထွက်တဲ့အေးထွက်တဲ့ဆိုပြီးတော့မှအေးကိုထုတ်ပေးတဲ့ဟာမဟုတ်ပါဘူးဒါကြတော့တစ်ဖက်ချမ်းမျက်နှာပြင်မှာရှိတဲ့အပူကိုတစ်ဖက်ကနေပြီးတော့မှစုပ်ယူပြီးတော့မှထုတ်လွှတ်တာဖြစ်ပါတယ်အဲ့တော့စုပ်ယူခံလိုက်ရတဲ့ဒီမျက်နှာပြင်ဟာဆိုရင်ကျွန်တော်အပူတက်ဆုံးရှုံးသွားပြီးတော့မှအေးတက်ဝင်လာတာဖြစ်ပါတယ်ဒီဘက်ကအပူတက်စုပ်ယူမှုများလေဒီဘက်မှာအေးတက်ဝင်လေဖြစ်ပါတယ်နောက်ဆုံးရေမုံရေမွားလေးအထိဖြစ်လာပြီးတော့မှတော်တော်ကိုအေးတဲ့အဆင့်ဒီရောက်လာတာဖြစ်ပါတယ်ဒီဘက်ချမ်းကိုသုံးပြီးတော့မှကျွန်တော်ကရိယာတွေကွန်ပျူတာတွေကိုကျွန်တော်အေးခံတဲ့စနစ်အေးပေးတဲ့စနစ်ကိုဒီပယ်ရီလာလေးကိုအများဆုံးသုံးကြပါတယ်သူနဲ့ထိစပ်နေတဲ့အရာဝတ္ထုမှန်သမျှရဲ့အပူတွေကိုစုပ်ယူမှာဖြစ်တဲ့အတွက်ကြောင့်မလို့လွယ်နဲ့ရှင်းရှင်းဗမာလိုပြောမှဆိုရင်တော့တစ်ဖက်ကအပူကိုစုပ်ပြီးတော့မှတစ်ဖက်ကိုထုတ်လွတ်တဲ့အပူစုပ်ထုတ်တဲ့ကျွန်တော်အပြားလေးပဲဖြစ်ပါတယ်အဲ့တော့ဒါလေးကိုသုံးပြီးတော့ကျွန်တော်ဖုန်းကိုလာလုပ်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဖုန်းကိုလာလုပ်ဖို့အတွက်အရေးကြီးဆုံးဖြစ်တဲ့ကျွန်တော်တို့အပူကိုစုပ်ယူနိုင်မဲ့ဖုန်းမှာပါတဲ့အပူကိုစုပ်ယူနိုင်မဲ့အလူမီနီယံပြားကိုကျွန်တော်တို့ရှာတာဖြစ်ပါတယ်ဒါကတော့အလူမီနီယံပြားရဖို့အတွက်ထမင်းအိုးကိုကျွန်တော်ဖောက်ပြီးတော့မှတုံးလိုက်တာဖြစ်ပါတယ်ဒါကအလူမီနီယံရှီလေးပါဒီအလူမီနီယံရှီကိုကျွန်တော်တို့စောစောကပယ်လီလာနဲ့ကတ်ထားမယ်ဆိုရင်ပယ်လီလာရဲ့အပူစုပ်မှုနှုံးတိုင်းဒီအလူမီနီယံရှီတစ်ပြင်လုံးမှာရှိတဲ့အပူတွေကိုစုပ်ယူမှာဖြစ်ပါတယ်ဒါတော့ဖုန်းနဲ့ထက်ကတ်ထားမှဆိုရင်လည်းဖုန်းမှာရှိတဲ့အပူတွေကိုဒီအလူမီနီယံပြားနဲ့တဆင်းစုပ်ယူမှာဖြစ်ပါတယ်ဒီအလူမီနီယံပြားကိုဘာလို့သုံးရလဲဆိုတော့အလူမီနီယံပြားဆိုရင်အပူစုပ်ယူမှုနဲ့အပူဖြိုခွဲမှုမှာအရန်ကောင်းပါတယ်အပူလွယ်တဲ့အေးလွယ်တဲ့သတ္တုအမျိုးအစားဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဒီမှာဒီဖုန်းကာဘာကိုသုံးပြီးတော့ကျွန်တော်ဒီဖုန်းကိုလင်းတစ်ပိုက်ကလေးလုံးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လိုအပ်တဲ့ဒီဖုန်းကာဘာကိုကျွန်တော်တို့အရင်ဆုံးသုံးပြီးမှဖြစ်ပါတယ်ဒါကတော့ဖုန်းထဲမှာပါတဲ့ဖုန်းအတွင်းထဲမှာထည့်မဲ့အလူမီနီယံပြားနဲ့အပြင်ကပယ်ရီလာနဲ့ထိဖို့အတွက်ကျွန်တော်အပေါက်ကလေးဖောက်ပြီးတော့မှကတ်မှာဖြစ်ပါတယ်ဖုန်းကိုအေးပေးတဲ့ area ကျယ်လေးကျွန်တော်တို့ဖုန်းကိုအေးပေးတဲ့စနစ်ကထိရောက်လေးပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဖုန်းနဲ့ထိစပ်မဲ့နေရာက area ကျယ်အောင်လို့အလူမီနီယံပြားကိုဒီဖုန်းနဲ့အပြည့်နောက်ခံအပြည့်ထည့်ထားတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အလူမီနီယံပြားကိုဖိုင်တူကော်လေးနဲ့ကတ်တာဖြစ်ပါတယ်ဒါဆိုရင်ဖုန်းကာဗာအတွင်းထဲမှာကတ်လုပ်ပြီးပါပြီဒါကတော့ကျွန်တော်တို့ thermal grade လို့လည်းခေါ်တယ် thermal compound လို့လည်းခေါ်တယ် thermal paste လို့လည်းခေါ်ပါတယ်မျိုးစုံခေါ်ကြပါတယ်အဓိကကတော့ကျွန်တော်တို့အပူစီကူကိုပစ္စည်းတစ်ခုနဲ့တစ်ခုကတ်တဲ့ခါမှာအပူစီကူမှုအားကောင်းပြီးတော့မှအပူဖြိုခွဲမှုအားကိုလည်းကောင်းစေတဲ့ကျွန်တော်ဒီဇိုင်းနဲ့ထုတ်လုပ်ထားတဲ့ကော်မျိုးစားတစ်ခုဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကတ်မဲ့မျက်နှာပြင်နှစ်ခုစလုံးမှာကော်တော့ရတာဖြစ်ပါတယ်
တော့ကျွန်တော်အရင်ပက်တီလာကိုအရင်တုပ်ပါမယ်ပက်တီလာရဲ့အေးဘက်ချမ်းနဲ့ကတ်မှာဖြစ်တဲ့အတွက်ကြောင့်မလို့အေးဘက်ချမ်းကိုအရင်တုပ်တာဖြစ်ပါတယ်ဒါကတော့အလူမီနီယံများမှာကျွန်တော်တို့ဒီတာမိုဂရစ်လေးကတ်တာဖြစ်ပါတယ်အဲပြီးတော့အမြဲတမ်းတစ်ခုကိုကျွန်တော်တို့ကတ်မှာဖြစ်ပါတယ်အစရင်ပက်တီယာရဲ့အလူမီနီယံရဲ့ကတ်လို့ပြီးပါပြီပြီးတော့ရင်တော့ကျွန်တော်တို့ဒီပက်တီယာရဲ့အပူဘက်ချမ်းနဲ့ကျွန်တော်ဟီဆင်နဲ့ကတ်ပါအောင်မယ်။ဘာဖြစ်လို့လဲဆိုတော့အပူဘက်ချမ်းကအပူတွေကိုစုပ်ယူဖို့တော့ဖြစ်ပါတယ်။ဟီဆင်ကတ်တဲ့ခါမှာလည်းဒီမြောင်းတိုင်းကျွန်တော်တို့ကကိုလိုချင်တဲ့အနေထားကိုတေချာချိန်ပြီးတော့မှထားပါမယ်။ဒီလိုအနေထားမျိုးထားမှသာလျှင်ကျွန်တော်အပေါ်ပန်ကာလေးမှုတ်လိုက်တဲ့ခါမှာဆိုရင်ဒီမြောင်းလေးတိုင်းဒီဖုံးရဲ့အထက်နဲ့အောက်ကိုအပူငွေတွေကလွင့်သွားမှာဖြစ်ပါတယ်။တကယ်လို့ကန့်လန့်ပြတ်ကတ်ခဲ့မယ်ဆိုရင်တော့ကျွန်တော်လက်ကိုလာပြီးတော့မှအပူငွေတွေဟမ်းမှာဆိုတာဖြစ်တဲ့အတွက်ကြောင့်မလို့ဒါဆိုရင်အခုကျွန်တော်တို့ဖုံးရဲ့ကန့်လန့်အနေထားတိုင်းကျွန်တော်တို့ကလိုက်တာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့5 volt 12 volt ထိ power ပေးလို့ရတယ်ကျွန်တော်တို့ fan လေးဖြစ်ပါတယ်။ဒါလေးကိုတစ်ချက်ကြည့်မယ်ဆိုရင်ဒီမှာကျွန်တော်တို့လေစုပ်တဲ့ဘက်နဲ့လေမှုတ်တဲ့ဘက်ပါပါတယ်။ဒီဘက်ကလေမှုတ်တာဖြစ်ပါတယ်။ဒီဘက်ကနေလေစုပ်ပြီးတော့မှဒီဘက်ကနေလေကိုမှုတ်ပြီးတော့ထုတ်တာဖြစ်ပါတယ်။အဲတော့ကျွန်တော်တို့ကဒီစင်ကိုကျွန်တော်လေးနဲ့မှုတ်မှလားလေးနဲ့စုပ်မှလားဆိုတာကိုကျွန်တော်တို့တစ်ချက်စဉ်းစားပါမယ်ဒီတိုင်းဆိုရင်တော့ကျွန်တော်တို့ကလေကိုအတွင်းထဲမှာဟီစင်မှာလာပြီးပူတဲ့ကိုကျွန်တော်တို့ကပန်ကားနဲ့ဆွဲဆုပ်မှဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ပူနေတဲ့ဟီစင်ကိုဓာတ်ရိုက်လေးနဲ့မှုတ်မှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာဓာတ်ရိုက်လေးနဲ့မှုတ်လို့ရအောင်ပန်ကားကိုမှောက်ပြီးတော့မှတက်လိုက်ပါတယ်ဒါမှသာလေဘက်ကလေမှုတ်လိုက်တဲ့ခါမှာဟီစင်ထဲမှာရှိတဲ့အပူတွေကိုလေးနဲ့မှုတ်ပြီးတော့မှဖြိုခွဲပြစ်မှဖြစ်ပါတယ်ကျွန်တော်တို့ဒီဇိုင်းလေးပဲမောက်ခုံလေးပဲကတ်ပါမယ်ဒါလေးကတော့ကျွန်တော်တို့ဒီပန်ကာရဲ့ခီးစင်ရဲ့ဖုံးကာပါရဲ့ကိုတွေးဖို့အတွက်စတန်လေးတစ်ခုဖြစ်ပါတယ်ဒါလေးတွေကို5 volt ကော်နယ်ပဲကတ်တာဖြစ်ပါတယ်ပန်ကာရဲ့ခီးစင်ရဲ့အောက်မှာရှိတဲ့ဖုံးကာပါရဲ့ကိုတစ်ခါတည်းတွဲကတ်လိုက်တာဖြစ်ပါတယ်ဒါဆိုရင်ရပါပြီဒီမှာဆိုရင်ကျွန်တော်တို့ဂိမ်းဆော့တဲ့ခါမှာဒီကာဘာလေးတက်ပြီးတော့မှဆော့ရုံပဲဖြစ်ပါတယ်ကာဘာကတော့ကိုဖုန်းနဲ့ကိုင်းညီတဲ့ကာဘာမှအဆင်ပြေမှာဖြစ်ပါတယ်ပြီးတော့ဒီမှာဆိုရင်ပက်တီလာရဲ့အနီကျိုးနဲ့ပန်ကာရဲ့အနီကျိုးပက်တီလာရဲ့အနက်ကျိုးနဲ့ပန်ကာရဲ့အနက်ကျိုးကိုခုလုံးကိုကျွန်တော်ပေါင်းပြီးတော့မှတွဲမှာဖြစ်ပါတယ်အနီကိုနီချင်းအနက်ကိုနက်ချင်းတွဲမှာဖြစ်ပါတယ်ဒါကတော့ကျွန်တော် socket ကလေးပါတွဲဖို့ supply ပေးတဲ့ခါမှာကျွန်တော် supply ပေးဖို့အတွက်ချက်ပင်ခေါင်းလေးဖြစ်ပါတယ်အဲချက်ပင်ခေါင်းရဲ့အနီရဲ့ပက်တီလာရဲ့အနီရဲ့ပန်ကာရဲ့အနီရဲ့အနီသုံးပင်ကိုပေါင်းပြီးတော့မှတွဲလိုက်မှာဖြစ်ပါတယ်ပြီးတော့လည်းအနက်ကိုလိုက်တဲ့မဲ့ပက်တီလာရဲ့အနက်ရဲ့အဲတော့ပန်ကာရဲ့အနက်ရဲ့ဒီ socket ရဲ့အနက်ရဲ့ကိုကျွန်တော်ပေါင်းပြီးတော့မှတွဲလိုက်ရုံပါပဲဒီထဲမှာကျွန်တော်ချက်ပင်ထိုးပြီးတော့မှ power ပေးလို့ရပါပြီဒါဆိုရင်ကျွန်တော်တို့ကျိုးတွေကိုစုစည်းဖြစ်သွားအောင်လို့တိတ်လေးနဲ့တွန်းလိုက်ပြီးတော့မှကတ်ထားတာဖြစ်ပါတယ်အခုဆိုရင်တော့အစင်သင့်တုံးလို့ရတယ်ကျွန်တော်တို့ဖုန်းကိုလာလေးရပါပြီအခုဆိုရင်တော့တွဲဖို့ DC ပေးလိုက်တာနဲ့ပန်ကာလဲလာပါပြီဒီဘက်မှာကျွန်တော်ပက်တီယာလည်းအလုပ်လုပ်လာပြီးတော့မှအေးလာပါပြီမဆိုတစ်ဖက်ကလည်းအပူထွက်လာပါတယ်ထွက်လာတဲ့အပူကိုကျွန်တော်ပန်ကာလေးနဲ့မှုတ်ပြီးတော့မှဖြုတ်ခွဲပစ်တာဖြစ်ပါတယ်အဲ့တော့ပန်ကာကနေပြီးမှုတ်လိုက်တဲ့အပူလေးကလည်းအပေါ်နဲ့အောက်ကိုပဲထွက်မှာဖြစ်ပါတယ်ဒီမှာဆိုရင်စာပြီးအေးလာပါပြီခလေးကနေစာအေးတယ်ဖြည်းနဲ့ဘေးကိုကူးလာပါတယ်ဘေးဖျားတွေထိအပူဘေးဖျားတွေထိအေးတက်ကရောက်လာပြီဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်ဖုန်းကိုတက်ပြီးတော့မှဂိမ်းဆော့တာပဲဖြစ်ဖြစ်တခြားဖုန်းပူစီတဲ့အရာတစ်ခုခုလုပ်တဲ့ခါမှာဆိုရင်ဒီကောင်ဖုန်းပူမှုကိုအကောင်းဆုံးရှော့ချပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီညမှာဂိမ်းဆော့တဲ့အတွက်ဂိမ်းဆော့မပြတော့ပါဘူးဒါဆိုတော့မိတ်ဆွေတို့တောင်းဆိုထားကြတဲ့ဖုန်းကိုလင်းပြုလုပ်တဲ့နည်းလေး
ရပါပြီဗျာအလွယ်ကူဆုံးနဲ့အထီအောင်ဆုံးနီးလဲဖြစ်တာမို့လို့ကိုယ်တိုင်ကိုကြလုပ်ပြီးတော့သုံးမယ်ဆိုရင်တော့ဈေးနှုန်းတက်တက်တာတာနဲ့ကျွန်တော်ဖုန်းကိုလင်းကောင်းကောင်းလေးရမှာဖြစ်ကြောင်းတင်ဆက်လိုက်ရပါတယ်ခင်ဗျာဒီဗီဒီယိုလေးကြည့်ပြီးတော့ကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တယ်ဆိုတော့ like လေးပေးခဲ့ပါအောင်ဗျတကယ်လို့မနှစ်သက်ခဲ့ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြပါဗျ